မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆွဲသစ်ပါ DPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးတော့မှာပါစကိုင်းတိုင်းပလဲမြို့နယ်မှာရှိတဲ့တောင်ရမားဆက်မှာရေပြစ်နေပေမဲ့ဒေသခံတွေအတွက်စိုးရိမ်ရတဲ့အခြေအနေမရှိသေးဘူးလို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအော်တိုဝါလာ24ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်မကွေးတိုင်းမြောက်ပိုင်းမှာမုန်တိုင်းကြမိုးများတဲ့အတွက်ဆက်ရေပြစ်လာကစိုးရိမ်ရတဲ့အခြေအနေမရှိသေးပေမဲ့အဝါရောင်အစင်းတော့တတ်မှတ်ထားပြီးပလဲမြို့နယ်ကပြည်သူတွေအနေနဲ့အလွန်ကြုံမစိုးရိမ်ကြဖို့သတိပေးချင်တယ်လို့လည်းပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံတူက DPP ကိုပြောပါရယ်မိုးများပြီးတောင်ရမားဆက်အတွင်းရေဝင်ရောက်မှုများပြားလာလို့အော်တိုဘားလ24ရက်နေ့လည်းအထိရေပြင့်မှန်ပေချ60ထန်နှစ်ပေခွဲကျော်လွန်နေတာဖြစ်ပြီးရေပိုလွဲကနေနှစ်ပေနီးပါးရေကျော်နေတာဖြစ်တယ်လို့ဆိုပါရယ်ရေလွတ်မြောင်းမကြီးကနေလည်းရေကိုပုံမှန်လွတ်ပေးနေတာကြောင့်ဆယ်တဲကိုဝင်တဲ့တောင်ရမားချောင်းထဲမှာလည်းဘယ်သူမှရေမချိုးဆင်းကြဖို့ဘသူမှရေချိုးမစင်းကြဖို့နဲ့ချောင်းထဲမှာရေတက်နေတဲ့အချိန်ထီးသွားမော်တော်ယာဉ်တွေအနေနဲ့ရေတကြီးဖြတ်ကူးတာတွေမပြုလုပ်ကြဖို့အထူးသတိပေးလိုတယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့တာဝန်ရှိသူတူက DPP ကိုပြောပါရယ်ပြီးခဲ့တဲ့ရက်ပိုင်းကစလို့ဘင်္ဂလားပင်လယ်အော်တွင်ဖြစ်ပေါ်နေတဲ့ဆိုင်ကလုန်းမုန်တိုင်းရဲ့အချိန်ကြောင့်မြန်မာပြည်အထက်ပိုင်းကတိုင်းနယ်ပြည်နယ်တွေမှာမိုးကြီးပြီးလေပြင်းတိုက်ခတ်တာတွေဖြစ်ပေါ်လာနိုင်တယ်လို့မြို့သားညီညွတ်အစိုးရ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာနကသတိပေးချက်ထုတ်ပြန်ထားပါတယ်ခင်ဗျာ။ညရီမြို့တဖက်ကန်ထိုင်းနိုင်ငံမဲဆောက်မြို့တောရဖုန်ကြီးကျောင်းမှာရွှေပြောင်းမြန်မာနိုင်ငံသားတွေကမဟာဘုံကထိန်သင်္ကန်းကလပ်ဘွဲကိုစူပောင်းပြုလုပ်ခဲ့ကြပါတယ်။မောင်တူးတင်ဆက်ပေးထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါမဲဆောက်မြို့တောရကျောင်းကမြမရိုးရာစုပေါင်းမဟာဘုံကထိန်ပွဲကိုမတီလူရှင်မိသားစုတွေကစုပေါင်းမတီခဲ့ကြပြီးရွှေပြောင်းမြမနိုင်ငံသားတွေကပါဝင်ဆင်နွှဲခဲ့ကြတာပါဒီနေ့ကျွန်တော်တို့ဟိုရဲနေပေါ်တော့တောရကျောင်းမှာ25ရက်စုပေါင်းမဟာဘုံကထိန်ပွဲတော်ရဲ့အကျင်းပတဲ့နေ့တစ်နေ့ဖြစ်တာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ကထိန်မတီဖြစ်တဲ့ဟိုရင်းကြတော့ကိုအလွေမူကနဖော်လွယ်စောချာရင်တော်လူနှုကြီးစောပြောဝေတို့မိသားစုကမှတ်တက်ပြီးတော့ကျွန်တော်တို့အများနဲ့စုပေါင်းမဟာဘုတ်နဲ့ကျင်းပနေတဲ့ပွဲတော်ဖြစ်ပါတယ်သူတပားနိုင်ငံမှာရိုးရာကထိန်ပွဲဆင်နွှဲနေကြသူတွေဟာမြန်မာနိုင်ငံမှာပြန်ပြီးပွဲတော်ဆင်နွှဲလိုပေမဲ့လည်းစစ်တပ်အာဏာသိမ်းထားပြီးအန္တရာယ်ရှိတဲ့မလုံခြုံတဲ့အခြေအနေတွေကြောင့်မပြန်နိုင်ကြတာလို့ဆိုပါတယ်။ယွာနဲ့ကွာတာကတော့ယွာမားတော့စီစီကားကားနဲ့ဒီမှာတော့ဗမာပြည်ဆိုတော့သိတဲ့အတိုင်းပေါ့အခုံကားနဲ့ဥပဒိုးစီတွေရဲ့ပြည်ကြကားကြအဲ့ဒါတော့ကွာတာပေါ့ဟာဒီအရန်ဖြစ်တာပဲရွာအောင်လဲလေးပြင်ချင်းတယ်ပေါ့နော်အခုကရွာမှာဆိုလို့ရှိရင်လည်းဒီနေ့ကအမားတို့အိမ်မှာဘုံဥပါလဲကထိန်မကောင်းလက်ထားတယ်ပြင်ချင်းတယ်အရန်တတိယရယ်ဒီလိုမျိုးခုဘုံကထိန်ရလေကထိန်သင်္ကန်းကတ်လူပွဲတွေကိုသတင်းကြွလာပြည်ကနေဇောင်မုံလာပြည်နေတီတလအတွင်းမှာသာပြုတ်လုကြရတာဗာအခုကထိန်ပွဲပြုတ်လုနေတယ်မဲဆောက်ခရိုင်အတွင်းမှာရွှေပြောင်းမြမ9သိန်းလောက်နေထိုင်ကြပါတယ်ထိုင်းနိုင်ငံတနိုင်ငံလုံးပါတော့မြမ6တန်းလောက်အလုတ်လုတ်ကိုင်းနေရင်းကအခုလိုကထိန်ပွဲတွေကိုဝင်ရောက်ဆင်နွှဲနေကြတာပါခင်ဗျာကျွန်တော်မောင်တူပါတနင်္သာရီမြို့နယ်သဘောလိုက်ကျွာမှာအော်တိုဘားလ24ရက်နေ့ညပိုင်းကမီးလောင်မှုဖြစ်ပွားခဲ့ပြီးနေအိမ်လေးလုံးပျက်စီးကအသက်20ကျော်အရွယ်လူငယ်တဦးမီးလောင်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ဓာတ်ဆီရောင်းတဲ့နေအိမ်တစ်ခုရဲ့ဖျားဆင်းကနေမီးစားတင်လောင်ကျွမ်းခဲ့တာဖြစ်ပြီးမီးလောင်တဲ့အချိန်လူငယ်တယောက်ကနေအိမ်ထဲကရွှေနဲ့ပတ်စံတွေကိုဝင်ယူရင်းမီးဟပ်ပြီးမီးလောင်ကလက်ရှိဘိတ်ဆေးရုံမှာဆေးကုသနေရတယ်လို့ဒေသခံတယောက်ကပြောပါရယ်။နေအိမ်ထဲကပစ္စည်းတွေကိုဝင်ယူတဲ့အသက်20အရွယ်လူငယ်တဦးမီးဟပ်သွားတဲ့အတွက်ခြေထောက်နဲ့မျက်နှာမှာဒဏ်ရာတွေအပြင်းထန်ရရှိခဲ့ပြီးမီးလောင်ခဲ့တဲ့နေအိမ်ကတော့ပြကြပျက်စီးသွားခဲ့ကရွှေတွေနဲ့ပတ်စံတွေကတော့အကုန်ရရှိခဲ့တယ်လို့ဆိုပါရယ်မိလာမှုဖြစ်ပွားတဲ့နေရာကိုဒေသခံတွေကဝိုင်းဝန်းငိမ့်တက်ခရပြီးပျက်စီးဆုံးရှုံးမှုတံမှုကိုတော့မသိရှိရသေးပါဘူးခင်ဗျာ
DPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါ။ကျွန်တော်ကတော့ဇွဲသစ်ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။